တာဝေချစ်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တို့သတိတံဝေကရဝေအောင်ပညာပေးဖြစ်ရမှဇလန်းကောင်းလေးတစ်ပုဒ်ဖြစ်တယ်နောင်တရဲ့တခြားတစ်ဖက်လို့မြည်ရတဲ့မိဘနှစ်ပါးနဲ့အကိုဖြစ်သူရဲ့သုံးပါးစကားကိုနားမထောင်မင်းနဲ့ဘိန်းစာဖိုးသမားချစ်သူကောင်းလေးရဲ့စကားကိုယုံစားမိတဲ့စကုနှစ်ရွယ်ကျောင်းသူလေးတယောက်ရဲ့ဘဝဒီကုန်းချုပ်ခဲ့ရပုံသတိတံဝေကရပွေရာပညာဝေးဖြစ်ရမှန်ဇလံကောင်းလေးကိုမိတ်ဆွေတို့တို့ဖတ်ပြတင်ဆက်ပေးလိုက်ရပါတယ်။နောင်တရဲ့အချားတစ်ဖက်နောင်တဆိုတာပြုတင်တာကိုမပြုတင်တာကိုပြုမိတော့အချင်းလွတ်မပူပန်ပြီးချင်းလို့အတိတ်ပဲဖွင့်ဆိုထားတယ်။နောင်တနဲ့ရှင်သောအမှားကပြင်ဆင်၍ရသောအမှားရှိတဲ့သို့ပြင်းစင်လို့မရတော့အမာမျိုးလည်းရှိတယ်ပြင်းစင်လို့မရတော့အမာတစ်ခုကြောင့်ဘဝပြတ်သွားခဲ့ရတဲ့စကုနှစ်ရွေကျောင်းသူလေးတယောက်ရှိခဲ့ဘူးလေနေအနေတိုင်းကြက်ကြက်သတိထားမိတန်တာအခုဖြစ်သူကိုကြိုခင်းကအန်ကျွေညမဖြစ်သူခင်းတန်တာကိုအတန်မမနဲ့သတိပေးလိုက်တယ်သူရဲ့မျက်နှာမှာအမှန်တကယ်ဒေါသဖြစ်နေသောအရေးအယောင်များကိုတွေ့မြင်ရတယ်ကိုကြိုခင်းကအသက်30အရွယ်ဖြစ်တယ်နှစ်မဖြစ်သူခင်တနာကအသက်19နှစ်ခန့်ဆိုတော့မောင်နှမနှစ်ယောက်အသက်တော်တော်กว่าတယ်အသက်ရွယ်กว่าလွန်းတော့ကိုကျော်ခင်တို့မောင်နှမမှာတခြားမောင်နှမများကဲ့သို့ရော်ရော်နော်နော်တိတ်မရှိလာပြီရောမယ်ဆိုရင်ခင်တနာကအကိုဖြစ်သူကိုကြောက်ရတယ်အကိုဖြစ်သူကစကားနေတယ်ပြောပြီးဆိုရင်လည်းတတိထားပြီတော့ရိုက်မယ်ဆိုရင်တကယ်ရိုက်တယ်စူမယ်ဆိုရင်လည်းတကယ်စူတတ်တယ်အဖေနဲ့မိကတော့အငယ်ဆုံးသမီးလေးမို့အလိုလိုက်တယ်။အခုဖြစ်သူကအမေတို့ကအလိုလိုက်လွင်းတယ်နော်။သူကဲ့သို့ပြောလွင်းလာသဖြင့်ရှေ့တွင်တိတ်လုံမလိုက်တော့လေ။မတိအောင်တမျိုးခင်တနာပူဇာသမီးဝေပေးတတ်တယ်။အလိုလိုက်ခံရသောခင်တနာကခက်ဆူဆူမိန်ကလေးလို့ဆိုရမိတော့။ဒါကြောင့်မိဘများကတခါတလေအခုဖြစ်သူဆိုရင်ရိုက်ရင်ဝင်မပြောဝင်မတားဖြစ်ချေ။အခုလေသားဖြစ်သူမောင်ကျော်ခင်ရဲ့တင်းမာလာသောမျက်နှာကြောင့်တမီးဖြစ်သူကိုလန့်ကြည့်လိုက်မိတယ်။ခါတိုင်းမှာတော့အကိုဖြစ်သူဆိုရင်လေးတည်တင်းမခံပြန်ပြောပြန်အော်တတ်တဲ့ကလေးမလေးကအခုတော့ငြိမ်နေသဖြင့်မေးဖြစ်သူကဟဲ့သားကြီးတူတူသာသာပြောပါကွယ်အခုကမင်းတို့မဘာတွေလုပ်နေလို့လဲမေးကျွန်တော်ကမေးနဲ့အမေးတမီးမိုက်ကိုမေးအေးဒီမှာငယ်မငါတခုပဲပြောထားမယ်နော်လောက်တားထားရင်လည်းနားမထောင်ရင်တော့နင့်ကိုအရင်တတ်မှာဟဲ့ဟဲ့ဘယ်လိုဒီပြောလိုက်တာလဲတားရဲ့ဟိုကြောက်ခင်တယောက်မင်းရဲ့တားစီတံကိုနားမထောင်ပဲအင်းအောင်ဖက်သူစင်သွားတယ်ရိုးရိုးစင်သွားခြင်းတော့မဟုတ်ပြီအုံနေရန်ကိုလက်သီးနဲ့ဒုံကနေမြီအောင်ထိုး၍ဆိုင်ကေကိုဝုကနေမြီအောင်မောင်းထွက်သွားခြင်းပင်ဖြစ်တယ်မိတနာနင်နဲ့တော့ငါသိချင်တယ်နော်အခုလည်းဘာဖြစ်ရပြန်တာလဲဟိုကောင်နဲ့မပတ်သက်နဲ့ဆိုတော့ကိုပတ်သက်နေပြန်ပြီလားညီနဲ့တော့အတင်းစုငေါလို့မဖြစ်တော့ခင်ကြီးကြီးသာပြောဆိုမိတယ်ဒါကြီးကယောက်ျားလေးပြီမေးစွတ်စုံမဖို့မလို့ရဲစကန်အချုပ်ခံလိုက်เสียရမလို့တမီးနဲ့မှပြောင်းမြန်ဖြစ်လို့နေတယ်တို့တို့သာသာစုံမလို့မရတော့ကြေကြေစုံမတော့ကိုယ်တန်လူကြားတယ်အသက်ငယ်ငယ်ရွယ်နဲ့ကြီးသာသနာထားတဲ့တဖြင့်ရင်ပူရတယ်ရှင်လူကြီးများပြောတဲ့စကားမှာအလွန်မှန်နေ။တမီးမင်းကလေးမွေးရင်မွေးတဲ့အချိန်မှာစ၍တည်သည့်တိုင်ပူပန်နေရတယ်။အချိန်မတော်လို့များရောက်မလာခဲ့ရင်ငါတမီးဘသူများစော်ကားလိုက်မိလေ။ဘာများဖြစ်နေသလဲတထိတ်ထိတ်နဲ့ဆိုရင်ရတယ်။ဒါကြောင့်တမီးမင်းကလေးများလိမ်မာရင်မိဘတို့အားဖြစ်စီတော့လေ။မိုက်ရင်တော့မီးဖြစ်စီတယ်။ကိုယ့်ရဲ့တမီးကအနေထိုင်မတတ်ဇက်ကောလက်ကောဖြစ်နေမှတော့ပဝင်းကြီးရဲ့မိငော့စောင်းမြောင်းပြောဆိုခြင်းကိုကောင်းငုတ်ခံရရှာတယ်အခုတလောဆိုကြီးသာသနာပြတနာကြောင့်အခုဖြစ်သူရိုက်တာကိုမိသနာတယောက်ခဏခဏခံနေရတယ်အလိုလိုက်လွင်းသောဖေအမေရဲ့သုံးမမှုကိုအလေးမထားတာကြောင့်လာဖြစ်သူရဲ့သုံးမမှုကိုမတားဆီးပဲနဲ့မျက်နှာလွှဲ၍နေလိုက်ရတယ်တခါကများမိဖြစ်သူကဝင်တားမိတော့မေမေကအိမ်ထဲနေပြီးဘာသီးလို့လဲဗျအမေသမီးဘိုင်တလုံးနဲ့ကြံခဲ့မှအမေတို့ပဲရှက်ကွေးရမှာနော်
တို့ကဲ့သို့ညနာနေကြီးနဲ့ပြန်អော်တယ်မိသနာရဲ့ဇယိုက်ကဘယ်သူနဲ့တူမှန်းမသိပေပီဇာဆိုးဇယိုက်ဆိုးရှိတော့မိန်ကလေးပင်ဖြစ်တယ်ဘုဒ္ဓလောကထင်မှာရဲ့ရက်ွက်ထဲကခဆိုးဆိုးဘိန်းသမားနဲ့ကြိုက်သဖြင့်အကုတ်ဖြစ်သူကခက်ကြမ်းကြမ်းစုံမထားပြီအဲ့ဒီနောက်ပိုင်းအတော်လေးချိန်ငိမ့်သွားတယ်ဘာဘာညာညာမကြားရတော့စိတ်ချမ်းသာရမလားမှတ်တယ်အခုတစ်ခေါက်ဖွေးဖောက်လာပြန်ပြီကိုယ်သမီးမို့ပြောရရင်မကောင်းလူများပြောတော့လည်းမကြိုက်တခါတည်းရန်လူတွေကဟုတ်ရင်နားလေတဲ့ဟုတ်လို့နားတော့ပေါ့မိတ္တနာမကောင်းမှန်းသိတယ်မကောင်းတာကိုမကောင်းဘူးလို့ပြောတော့နားမိတယ်အမှန်တကယ်ပင်မိတ္တနာရဲ့ဇယိုက်ကခွေမိကောကြည်တော့ဆွဲတကယ်သူဖြစ်လေတယ်ပြောရင်ပြောတော့ခဏပြီးရင်ဒုံရင်ဒုံရင်ပြန်ဖြစ်သွားတယ်ဒါတော့အသက်ကခုမှ19နှစ်ဆွန်းဆွန်းသာရှိသေးတယ်သူရဲ့နာခက်ကိုတွေ့ရင်မိဖြစ်သူကရင်မောရတယ်မိတ္တနာကတော့လာခဲ့ပါတဏ္ဍာရဲ့ကိုတဏ္ဍာကိုအရန်လွှမ်းလို့ပါကွာတတိတိပြောဆိုနေတဲ့ကိုမင်းအောင်ကိုမိတ္တနာကြောက်တယ်ချင်းလို့မတော်ရင်အိရှိကိုလာရောက်အော်သဖြင့်သူချင်းရင်မတော်ဘဲနဲ့နေလို့မရပြီမဟုတ်ရင်အိမ်၌ပြဒနာပေါင်းစုံဖြည့်ရှင်းရတယ်အခုလေကလေးမုံတောင်းတကယ်သူတတွေ့ပြောဆိုနေတော့ကောင်းငိမ့်လိုက်ရတယ်အခုနေအိမ်ပြန်သွားရင်ညနေအိမ်ပြန်ပြန်ထွက်ဖို့ခက်တယ်မိတ္တနာတယောက်တငယ်ချင်းဖြစ်သူစုမြတ်တို့ရဲ့အိမ်မှာစာကျက်ဖို့မနှက်ကလေးကထွက်လာခဲ့ခြင်းဖြစ်တယ်အခုဆိုရင်ညနေ3နာရီရှိနေပေပြီအိမ်မပြန်တော့ပေညနေကိုမင်းအောင်နဲ့တွေ့ပြီးမှသာပြန်တော့မေစုမြတ်ငါတော့အဲ့ဒီကိုမင်းအောင်ကြီးကိုကြောက်လာပြီစုမြတ်ရဲ့ပါလေအခုမှကြောက်နေအရင်တော့ကုမင်းအောင်နဲ့ဖြတ်ဖို့ပြောတော့နင်ကရီးစားတော့မဖြတ်နိုင်ဘူးတကယ်ကြီးမဖြတ်မှလို့နင်ပဲပြောတာနော်မိမစုမြတ်ကတော့အကွက်ဝန်လာတဲ့ပုံစံနဲ့သက္ကနာထိုးနေတယ်ခင်တနာဖြည့်ရှင်းမနေတော့ဘူးသူနဲ့ကုမင်းအောင်ရဲ့ကိစ္စကိုတော့စဉ်းစားနေမိတယ်ကုမင်းအောင်ကသူ့ထက်ခုနှစ်နှစ်ခန့်အသက်ကြီးတယ်ရုပ်ကချောတော့အနေထိုင်သက်ရက်ပြီးမဲ့အတန်းပညာကကိုးတန်းနှစ်ခါကြာအလောက်ကမရှိလက်ရလက်ရဖြစ်တယ်မိမတို့ရဲ့တဘာဝအရရုပ်ချောပြောကောင်းသူကိုချစ်ခဲ့ခြင်းဖြစ်တယ်တိုးတိုးလက်ကြောမတင်ဘာလို့မှလှုပ်ခြင်းစိတ်မရှိမှန်းတိလာတဲ့ခါခက်ခွာခွာနေခြင်းလာတယ်အစိုးဆုံးကကိုမင်းအောင်ကဘုရေစေဝါသုံးဆွဲနေတော့လူဒီအောင်မှန်းတိလာတဲ့ခါခင်တနာကပို၍လန့်လာတယ်ဘုရေစေဝါသုံးဆွဲသူဆိုဒီမှာတခုမျိုးစာပင်ဖြစ်တယ်လူများတွေကဲ့သို့သောဝင်နေရေးကြောင့်အချောင်းလိုခြင်းသောကြောင့်ပစ္စည်းဥစ္စာကိုခိုးခြင်းမဟုတ်ဘဲမစားရမတော့ရအဟာရမဖြစ်တဲ့မွေးရစီသုံးဖို့အတွက်ခိုးခြင်းပင်ဖြစ်တယ်။ရက်ွက်ထက်ကဘလူအိမ်လိုက်ခိုးဒီလူအိမ်လိုက်ခိုးမဟုတ်သေးပေမဲ့သူ့အိမ်ကပစ္စည်းများကိုလက်ရည်လက်တလူယူတတ်တယ်။သူ့ရဲ့မိဘများကလည်းပြည်လေကြသူများဖြစ်တယ်။ပတ်စံတွေ့ရင်ပတ်စံရွှေတွေ့ရင်ရွှေပစ္စည်းသုံးဆောင်တွေ့ရင်အသုံးဆောင်တစ်ခုမဟုတ်တစ်ခုခိုး၍ပေါင်းနှံကသုံးဆွဲလေတယ်။မွေးရစေသုံးဖို့ဘာပဲလှုပ်ရလှုပ်ရမရှက်တော့ဘူး။အကယ်၍တမိပါများချွတ်ချုံကြရင်လူဒီလေအရက်တကာကိုလေခိုးတော့တခိုးသာဖြစ်ပေလိမ့်မယ်။ကင်နာနာနဲ့ချိန်တွေ့တဲ့အခါပတ်စံအိတ်ကိုဖွင့်၍ပါသမီးပတ်စံကိုယူတတ်တယ်။ပတ်စံမပါတဲ့တခါကဆိုရင်ပြစ်တော့ပြစ်တော့ဆိုကမျက်နှာအိုနေတတ်တယ်။သူ့ရဲ့အတွင်းကကြီးစားနဲ့တွေ့တာမဟုတ်ဘဲသူမာတဲ့ငွေကိုလာဖို့နေကြငွေမပါသဖြင့်စိတ်ဆိုးတဲ့ပုံစံဖြစ်တယ်ဒီနေ့ပတ်စံမပါလို့လုံးဝမရဘူးတဏ္ဍာရဲ့ကိုကိုအိမ်မှာလည်းနှိုက်ဖို့မလွယ်လို့ပါကွာကြာကြာဝါမခါမန်းသည့်ဆိုတာတာမျိုးကိုခေါ်ခြင်းဖြစ်တယ်လူလိုချင်တာရှိရင်ကိုကိုချင်းမုံမွင်အောင်ပြောတတ်တယ်ခင်တနာကဘာမှမပြောဘဲတစ်ဖက်ကိုလှည့်နေလိုက်တယ်အတန်းကြာတော့လက်ဆွဲကိုကန်ကြည့်လိုက်တဲ့အထီးတွေကြောင့်လန့်သွားကဘာလို့တာလဲကိုမင်းအောင်ဟမ်ဒီပစ္စည်းတော့ထိလို့မဖြစ်ဘူးကိုကြီးကစူမာကိုမင်းအောင်ရဲ့ကိုမင်းအောင်ရက်ခက်ခဲနေရင်တန်တော်မနဲ့ပြန်လာပေးပါမယ်ကိုမင်းအောင်ရဲ့မျက်လုံးမျက်မှောက်တလက်လက်စူရှာလို့နေတယ်လက်စွပ်ကိုတင်းအာဓမချွေရင်မဖြစ်လို့ပါတန်တော်ရဲ့ဒီပစ္စည်းကဝေချင်တိုင်းဝယ်လို့ရတာမဟုတ်ဘူးကိုပြန်ပေးပါပါကွာအတင်းရုံးကန်နေတဲ့ကြားကခင်နာရဲ့ကြောက်နေလက်စွပ်ကလေးကိုမင်းအောင်လက်ထဲပါသွားတယ်ခင်နာကလက်ဆွေလေးကိုနှမျိုးစိမ့်နဲ့မျက်ရည်များစီကြလို့လာတယ်
ပဆန်ယူသွားတဲ့ခါတိုင်းကလည်းနောက်နေ့ပြန်ပေးမယ်ဆိုကဘေတော့မှပြန်မပေးတဲ့ချေအကိုကြီးမှဝယ်ပေးစရာဒီညီမလေးတယောက်ပဲရှိကြလို့ဆိုကဘာမစိုးဝယ်ပေးတဲ့ဒီလက်ဆွဲဝယ်ပေးထားတာကလည်းနှစ်လသုံးလမပြေသေးပြီဒီနေ့မှရှာရှိပြီးဝယ်လာခဲ့မိခြင်းဖြစ်တယ်ကိုမေအောင်ကချိုးသာသောစကားများနဲ့တယူတရပွေဖက်လာတော့လေခင်သနာတယောက်ခတ်တောင်းတောင်းဖြစ်နေတယ်မာပြီငါတော့မာပြီထုတ်ခဲ့သူတော့အတီးကအုံနောက်ကိုလွှမ်းမိုးနေတော့ကိုမေအောင်တွွတ်နဲ့ဘာတွေပြောနေမှန်းမသိလိုက်ပြီဒီတစ်ခေါက်တွေ့ဆုံချင်းကနောက်ဆုံးဖြစ်တယ်လို့ခင်တနာကစိတ်ထဲမှာပြောလိုက်တယ်နောက်တစ်ခါကိုမေအောင်နဲ့ဘယ်တော့မှမတွေ့တော့ပါအိမ်မှာလာအောင်ရင်လဲသူ့ဘာသာအော်ပလိစီအခုတစ်ခါကိုမေအောင်ချင်းတဲ့နေရာကနေဟေဝင်ပန်းကျန်ဖြစ်တယ်။ပန်းကျန်တွေကိုစိုင်းငယ်ကိုအသာမောင်းရင်းတွေ့နေကြနေရာကိုလှမ်းကြည့်လိုက်တယ်။ကိုမင်းအောင်နဲ့သူမတွေ့ဆုံကြနေရာကစီဗီယာနဲ့ကာရာအိုကေဆိုင်တွေ့ထားတဲ့ဘီယာဆိုင်ရဲ့အနောက်ဘက်ကျောင်းကြားကျပန်းကျန်ရဲ့အော်ဒါတိုင်းနဲ့ဘီယာဆိုင်ကြားဖြစ်တယ်။ကိုမင်းအောင်နဲ့တွေ့တာကိုအခုဖြစ်သူကိုကျော်ခင်ကမကြိုက်တဲ့ဖြင့်လင်းမြင်ကွင်းမှာလည်းမတွေ့ရပြီ။ဘဝဉင်ကတွေ့လို့အိမ်မြန်တိုင်းရင်ခဏခဏစုခန်းနေရတော့သူမကိုယ်တိုင်ရွေးချယ်ခဲ့ခြင်းဖြစ်တယ်ကိုမင်းအောင်ကအိုဒတိုင်းရှိကတင်းရှုပင်စီချေရင်မှာမှီပြီးတော့ထိုင်နေတယ်ကျင်းမောင်မိနဲ့စပုတ်ချက်အင်ကြီးအဖြူဝစ်စင်ထားတဲ့ကိုမင်းအောင်ရဲ့ပုံစံမှာတပြည့်ပြည့်နဲ့ဘိုးရခင်ကချောမောမှုနဲ့တခြားစီဖြစ်လာတယ်ခင်နနာကကိုမင်းအောင်ကိုချစ်လို့မရတော့ပါကိုမင်းအောင်ဟောတနာလာမလာပါမလားဆိုပြီးကိုကစိုးရိမ်နေတာကွာဟုတ်ရင်တော့ထုတ်ခဲ့သူပြောဆိုရင်ခင်သနာတယောက်ပြောသွားခဲ့ရသလောက်အခုတော့အဲ့လိုပြောဆိုခြင်းကိုပင်စိုးရိမ်မိတယ်ခင်သနာကကိုမင်းအောင်ရဲ့အနာကိုမကက်တော့ဘဲလက်တလန်းကွာ၌ထိုင်လိုက်တယ်ပြောစရာရှိလို့လားကိုမင်းအောင်ကိုမင်းအောင်ပြောပြီးရင်တန်တာလည်းပြောစရာရှိသေးတယ်ညနေချင်းဆိုင်ကာရာအိုကေဆိုင်နေ၌စူညံနေသောတခြင်းသမီးများကြောင့်စကားကိုတူတူပြောလို့မရအော်ဒါတိုင်းရဲ့တစ်ဖက်ရုပ်ရှင်ယုံမှာလည်းအတန်ကြီးကြားနေရတယ်။ဇုံညံချင်းကတော်တော်ကိုအနောက်ရှေ့ဖြစ်စေတယ်။အချင်းကညနေ6နာရီကျော်ဖြစ်တော့လေမိုးရွာသည်မို့မမောင်သေးပြီ။ရှမ်းပြည်ရဲ့မိုးရွာသည်ကမိုးမရွာဘူးဆိုရင်ည9နာရီခွဲလောက်မှအမောင်ရိပ်လွှမ်းတတ်တယ်။တဏှာပဲရင်ပြောပါ။ခင်တနာကအာတင်လိုက်တယ်။ကိုမင်းအောင်စိတ်တို့ပြီးတခုခုလှုပ်လိုက်ရင်ဆိုတော့အတွေ့နဲ့မျက်လုံးကပြေးပေါက်ကိုရှာရင်နှုတ်ကပြောလိုက်တယ်။တဏှာရဲ့အကိုကိုကျော်ခင်ကကိုမင်းအောင်နဲ့ပတ်သက်တာသိရင်တတ်မဲ့တကယ်ကဲနဲ့ရိုက်တယ်။ဟိုနောက်တခါတွေ့ရင်မလွယ်ဘူးတဲ့။အဲ့ဒါကိုမင်းအောင်နဲ့တဏှာမတွေ့တော့ရင်ကောင်းမထင်နဲ့။ဘိမ့်မင်းမင်းကျင်နေတော့မျက်လုံးများကအတငယ်ပိတ်သက်လာကမျက်လုံးများတလက်လက်ဖြစ်လာတယ်။အော်အော်မင်းကငါ့ကိုစက်မချစ်နိုင်တော့ဘူးလို့ပြောတာပေါ့ဟုတ်လားကောင်းပါလေကောင်းပါလေသူ့ဘာသာတူတွေရည်ရွယ်နေတယ်ခင်နာကပိုးရွေထိတ်တန်လာကထိုင်နေရမှဖြက်ခနေထားလိုက်စင်ကိုမင်းအောင်ကခင်နာထက်ပိုလင်းနေခင်နာထုံးပြင်းနေအောင်ခတင်းတင်းချုပ်ကိုင်းထားတယ်အဲ့လိုအကြမ်းမလုံနဲ့ကိုမင်းအောင်တဏှာမကြိုက်ဘူးနော်ကာရာအိုကေဆိုင်နေကခမမှုလူတွေတချင်းစုံနေတော့ပဝင်းကြီးတခုလုံးစူညံလို့နေတယ်တို့စူညံတာများကြောင့်တော်ယုံအော်တန်ကိုဘယ်သူမှမကြားနိုင်ပြီပဝင်းကြီးရဲ့လေးပါမှာလူလူသူသူပြက်လို့နေပြီကြောင်ကြားတဲ့ဒီနေရာကိုဘယ်သူကမှတကူတကမလာကြပါဒီမသနာမင်းသွားခြင်းနဲ့ဆိုရင်မင်းရဲ့လေဘင်းကဆွဲချိုးကိုဖြုတ်ပေးခဲ့ယောက်ျားတဲ့မေအရှက်မရှိတောင်းရနေသူကိုခင်နနာကရွံ့မုန်းလာကအတင်းဆောင်ယုံလိုက်တယ်ဟမ်မပေးဘူးဘာလို့ပေးရမှာလဲလွတ်တော့တဏ္ဍာအော်လိုက်ရမလားဟာဟာအော်လေအော်လေမင်းအော်တယ်ကိုဘသူကြားမှာလဲကွာဟာဟာကိုမင်းအောင်ကကြောက်လန့်ဝေကောင်းအောင်ရီမော်လို့နေတယ်ထုတ်ပြင်းသူ့ရဲ့ဂျင်မောင်းမိအိတ်ကက်ထဲမှာဓာတ်ကိုထုတ်ပြီးခက်လုတ်ကိုဖွင့်လိုက်တဲ့အခါချွန်လက်ဆူးရှာနေတော့ဓာတ်ရဲ့ပုံတန်ကထိတ်လန့်ဝေပေါ်လို့လာတယ်ကိုမင်းအောင်ကတဝူးကျွင်ကိုလေပင်းနိုင်ထောက်ခါဆွေကျုပ်ကိုချွတ်ခိုင်းနေမတထားရင်ဘာမှမပေးကျင်သောစိတ်ကြောင့်
ဆွေကျိုးကိုလက်တစ်ဖက်နဲ့တင်းကျက်စွာစုပ်ကိုင်ထားလိုက်တယ်ခင်ဗျာပါဇက်နဲ့ပြောတော့ချွတ်တော့ငါလူမသက်ရဲဘူးထင်နေသလားမချွတ်ဘူးခင်ဗျာကကောင်းပါလွင့်နေကိုမင်းအောင်ရဲ့လက်များခန္ဓာကိုယ်များတဆက်ဆက်တုန်လာခဲ့တယ်မျက်လုံးထဲမှာလုံဆွေးနေကြဆေးကိုမြင်ရောင်လာတယ်လူဆေးသုံးဖို့အချိန်တန်ပြီသူရဲ့လက်ထဲမှာဝေဒီယာပတ်စံကမရှိအိမ်ပေါ်ကလည်းမောင်းချထားခြင်းခံခဲ့ရတယ်ဒီဆွေးကျိုးကိုမရလို့မဖြစ်တော့ဘူးငါချွတ်လို့ပြောနေတယ်နော်မချွတ်ဘူးခင်ဗျာကအော်ပြီးတော့ကိုမင်းအောင်ကိုစောင့်တွင်းကဖက်ပြေးဖို့ကြိုးစားပြီးမဲ့တမ္မာတော်လက်မရရဲ့ကြား၌ယုံမထွက်နိုင်ပြီနောက်ဆုံးမှာတော့ကိုမင်းအောင်ရဲ့ဓာတ်ကင်ထားတဲ့လက်မရကမြောက်တက်သွားတယ်အာအသက်နဲ့ကြီးနဲ့တစ်ချက်သေးသောအော်တန်ကိုသူညံ့လွှဲသောပဝန်းကျင်၌ဘယ်သူမှမကြားလိုက်ပြီကိုမင်းအောင်ရဲ့ဓာတ်ကခင်နာရဲ့နှလုံးသားရှိရာသို့တဆုံစူဝင်သွားတယ်ကိုမင်းအောင်ကဓာတ်ကိုမလုပ်ဖဲမျက်လုံးပြူလျက်အသက်ပြောင်းနေသောခင်နာကိုအောက်ကိုဆွဲချကဆွဲချုပ်ကိုကျုံနေလေတယ်သူရဲ့တွေးထဲမှာလူသက်မိပြီဟုသောအတွေးကမရှိစေးသုံးအားဖို့သောအတိကဖြစ်နေတယ်ရေကျုပ်ဖြုတ်ယူပြီးတဲ့အခါမတ်တက်ထားရလိုက်တယ်အမောင်ကြီးကကြည်ဆူလျက်ရှိတယ်မိန်းမတစ်ယောက်ကယောက်ျားတစ်ယောက်ကိုယူယူမိုက်မိုက်ချစ်ခဲ့တော်လေအဲ့ဒီယောက်ျားတစ်ယောက်ကသူ့လိုရသောအရာကိုရရှိတဲ့အခါတနာကယုဏအကြီးတစ်ချက်တော်မထားခဲ့ပေနဲ့ဒုနီယမလင်းမြတ်စွာဖက်ပြေးပျောက်ကွယ်သွားတော်တယ်နောက်ဆုံးမှာတော့နောင်တရခဲ့တော်လေထမင်းမတယောက်ကပြင်လို့မရတော့အမကိုမြင်းစင်ချင်းမရပဲသိရပါယူဆောင်သွားခဲ့လေတော်လေဟုတ်ကဲ့နောင်တရဲ့အခြားတစ်ဖက်လို့မြည်ရတဲ့သတိတံဝေကရဝေရာပညာပေးဖြစ်ရမှန်ဇလံကောင်းလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်ရဲ့ဗာမီဟောရာ channel မှာလောကဆန်းကျင်ထူးခြားဆန်းကျင်တတိတံဝေကရဝေရာဖြစ်ရမှဇလံကောင်းလေးကိုနေ့စဉ်မပြတ်ရှာဖွေပြီးတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ပါမီဟောရာ channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ပေးနာက notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ